ကျုပ်ရကအခါလေးကြရင်သူ့ရဲ့ခံစားချက်ကိုကိုယ်ကမရှိမှတော့ကိုယ့်ရဲ့ခံစားချက်ကိုပဲနော်အားရဲ့စိတ်ပင်ကတဘောပဲငါကြိုက်တယ်လို့ငါကအိမ်ထောင်ဦးစီးဆိုတော့ငါပြောလို့ဖြစ်ရမယ်အဲ့လိုမျိုးမဟုတ်ဘူးခရိယာအိမ်ထောင်ဆိုတာနော်ဒီနေ့ကျွန်တော်တို့ခရိယာအိမ်ထောင်ကိုကြီးဆောက်လို့မရတော့အဲ့ဒီအရာလေးတွေနဲ့ကျွန်တော်တို့ခရိယာအိမ်ထောင်ကိုကြီးဆောက်လို့မရတော့ ဖို့ချုပ်လို့မရဘူးဒါကြောင့်ကျွန်တော်တို့ဘာလုပ်ရမလဲငါဆိုတဲ့အရာလေးကျွန်တော်တို့အဲ့ဒီအရာလေးကိုလည်းကျွန်တော်တို့ရှော့ဖို့အင်မတန်မှအရေးကြီးတယ်ဘယ်လန့်စ်လုပ်ဖို့ဇနီးတွေနဲ့ခင်မွန်းတွေဟာတယောက်နဲ့တယောက်ဘယ်လန့်စ်လုပ်ဖို့အင်မတန်မှအရေးကြီးတာဖြစ်တယ်ညှိနှိုင်းဖို့တိုင်ပင်ဖို့တယောက်နဲ့တယောက်နော်ညီညီနိုင်နိုင်တိုင်တိုင်ပင်ပင်နဲ့ the ကျွန်တော်ခရစ်တော်ယေရှုဘုရားရှင်မြတ်တာဟာအိမ်ထောင်ထဲမှာအပြစ်အဝကျွန်တော်ခံစားရမှာဖြစ်တယ်ခင်ဘုန်းတယ်နဲ့ဇနီးတယ်ကအချိန်ပေးဖို့အင်မတန်မှလိုအပ်တာဖြစ်တယ်ခရစ်တော်ရဲ့ချစ်ခြင်းမြတ်တာရှိဖို့အရေးကြီးဆုံးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဇနီးတယ်ကလည်းခင်ဘုန်းအတေပေါ်မှာဝန်ခံဖို့အင်မတန်မှအရေးကြီးတယ်ခင်ဘုန်းတယ်ကလည်းကျွန်တော်တို့ရဲ့အတ္တတာထဲမှာခရိယာအိမ
ကျွန်တော်တို့ခရီးရအိမ်ထောင်ကိုကျွန်တော်တို့တည်မယ်ဆိုရင်ဒီခရီးရအိမ်ထောင်အားဖြင့်ဖရာခင်ရဲ့ဘုန်းတော်နာမတော်ထင်ရှားမှာဖြစ်တယ်ဖရာခင်ရဲ့ချစ်ခြင်းမေတ္တာတော့ကျွန်တော်တို့ခံစားနိုင်မှာဖြစ်တယ်ပေါ်ကျွမ်းနိုင်မှာဖြစ်တယ်ဆိုတဲ့အရာတွေကိုအနေနဲ့ခေါ်အားပေးခြင်းနဲ့ရောက်စတဲ့ဘုရားရှင်ကောင်းကြီးပေးပါစေသူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ ဟုတ်ပါတော့အားဖြင့်ခွန်အားပေးတော်ရဆရာပေါ်မှာတော့လည်းကောင်းကျန်တဲ့ဘုရားရှင်ကောင်းကြီးပေးပါစေကျွန်တော်တို့ဆက်လက်ပြီးတော့မှအခုချိန်ဆက်လက်ပြီးတော့မှဒီချင်းတပုတ်ပေါ်တော့ကျွန်တော်တို့ကျွန်တော်ချင်းမဟုတ်ရှိပါတယ်ကျွန်တော်တို့ဘုံမျိုးမျိုးရှိပါတယ်ကျွန်တော်ရှင်မာလာဘုရားတူစုပေးဖို့ယေရှုနာမနဲ့တက်ခေါ်ချင်ပါတယ် I'm not afraid to die.
ကျွန်တော်တို့ကိမုံလေးကိုဖြစ်ပါတယ်တူတူတားနဲ့တူတူတပီမဟုတ်တော့ဘူးအိမ်ဟောင်းအစ်စ်ပေါ်တော့အစလီမောင်နိုင်မြန်မာဖြစ်ပါပါပြီရာဝယ်လို့ရှိပြရှိမှာဖြစ်ပါပြီပထမဦးဆုံးတို့စာပြီးတော့မှာဒီအလုပ်တူတူလုပ်ဖို့ဖြစ်ပါတယ်ဘုနော်ကျွန်တော်တို့ဆရာချက်ဆန်းမောင်တို့စလီမောင်နိုင်လေးမြန်မာရှိမှာလာပြီးတော့မှာကိမုံလာနေပြီဘူးကျွန်တော်ဖိတ်ခေါ်ချင်ပါတယ် ဒီကိစ္စကိုခရင်ပြီးသူတို့ညောင်းဟာဆိုလို့ရှိရင်တကယ်ပဲဇနီးတွေနဲ့ခင်ပွန်းတယ်ဆိုတော့ကိုရောခရင်အိမ်ထောင်အတိတ်
ကိုရရှင်ဖျားကောင်းချီးပေးပြီဖြစ်ပါလေကိုရရဲ့နာမတော်ကပါဆက်ဆက်ကိုကြည်မင်္ဂလာရှိပါစေကိုရရှင်ဖျားဒီအိမ်ထောင်ပေါ်မှာကိုရောကောင်းချီးပေးပါအိမ်ထောင်နဲ့လိုအပ်တဲ့အရာအားလုံးကိုလည်းကိုရောမဆတ်ကောင်းချီးပေးပါကိုရရှင်ဖျားကဆက်လက်မှဒီအိမ်ထောင်ပေါ်နောက်ရှင်ဖြစ်စည်းလာမယ်ဆရာမနဲ့နောက်ရှင်ချင်းအမှုရာအားလုံးကိုကိုရောရှင်ဖျားရဲ့တကူတော်နဲ့အောင်မြင်နိုင်သောအစွမ်းအစာခွန်
ตาวิปาวินในน้องมีตาสุวินเนี่ยยกเสียงพิเศษในบุคคลมาสักกองจีบีมาตาวิเนี่ยนะกองจีบีนาลูกเลยตัวบ้าสิบามยาบยาสิเนี่ยกรอเชียงพิเศษที่ตัวใหญ่เองทำอาเพียงตาวิกรอเอ็มบงหนุนนั่นมาเราเชียงช้างสิบามที่นี่ลายมันเป็นตัวใหญ่ยกเสียงบุคคลมาสักกองจีบีเชียงอาเพียงที่นี่ดีขึ้นอย่างเองทำเนี่ยเนี่ยตาเราอยากเสียงขันซานเลยบุ She falls in love.